UAB with you on your journey of life. အာပြင်စင်တာအရင်အားရှိပါတယ်။အဲ့ဒီ7လပိုင်းမင်းမရောက်ချင်နေအကုန်လုံးကြော်လိုက်ပြီးတော့အဲ့လိုရောက်ချင်နေပါလေဆိုတော့အဲကိုကျွန်တော်တို့ဒါအကုန်လုံးတငယ်ချင်းတွေအားလုံးစီးလုံးညီညီဆိုတော့ဒီချာလောက်ထားကြရဲဆိုတော့လေ။အရင်လည်းပျော်ဖို့ကောင်းတယ်။ဘာလို့ဆိုတော့ကိုရီစလိုက်တဲ့ဒီ cycle နဲ့ပတ်သက်တော့ရုပ်ရှင်ကားတကားဆိုတော့ကိုရုနိုင်ငံမှာကတိတ်မရှိသလောက်ကြီးရှားပါတယ်။ကိုရုစလိုက်တော့ကိုပါယိုနီယာဖြစ်တော့ဂုံယူရတယ်ပြီးတော့အခုဆိုလဲဆိုရှယ်နက်ဝက်မှာအကုန်လုံးမင်းလက်ဆိုင်ကငါလက်ဆိုင်ကဖြစ်လာကြပြီဆိုတော့ပျော်ရစိုက်ကယ်တွေကအပြင်စင်နေကိုရိုင်းစီးဖို့ရောဒီအဖွဲစီးဖို့အပြင်စင်နေအဲစိုက်ကယ်တွေကိုမှပြန်ပြီး customize ပြန်လုပ်ရတယ်ဘာလို့လဲဆိုတော့ဒီကားထဲမှာမင်းသားရဲ့စီးရဲ့စိုက်ကယ်ကအာစိုက်ဝင်ထုတ်တယ်ဆိုတာတဲ့ကိုတိုင်ကိုရဲ့အမှုပညာတွေနဲ့ဖန်တီးထားတဲ့အာပြန်ပြီးတော့ modify လုပ်ထားတဲ့ဟာမျိုးလေး activity ရစေချင်လို့ပြင်ဆင်နေရတယ်အများကြီးပဲရှိတာ။အရန်ကိုအားရှိနေတာအဲ့အခြေကအမြန်ရောက်ချင်နေတာရင်းခုန်နေဆိုတာဘာဖြစ်လာမလဲမသိလို့ရင်းခုန်တာအခုကဘာဖြစ်လာမလဲဆိုတော့ကြိုတိနေကြိုတိတော့အဲ့နေရာကိုမြန်မြန်သွားချင်နေရိုက်ချင်နေ